အလမေးမိင်္ဂလာညနေခင်းမှာတန်လွင်ကသတင်းဌာနရဲ့ဧပြီလ၁၀ရက်နေ့နေ့စဉ်သတင်းစီစဉ်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီသတင်းစီစဉ်ကို YouTube channel ကနေလည်းတင်ဆက်ပေးနေပါတယ်။ကျမစကားမှောင်ပါ။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ကရင်ပြည်နယ်လကီကောမှာတိုက်ပွဲတွေပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေအထိနာလို့လူကြမ်းပစ်ကူတွေနဲ့တိုက်ခိုက်ခဲ့ပါတယ်။ရခိုင်တတအေအေတပ်မွေးနေတို့စစ်အာဏာရှင်တော်လှန်ရေးအဖွဲ့များကသုံးဝင်းလှော်ပို့ခဲ့ပါတယ်။ ဂျန်ကုန်မြို့ရဲ့မြို့နယ်၃မြို့နယ်မှာစစ်အာဏာရှင်စနစ်တိုက်ဖြတ်ရေးလှုပ်ရှားမှုတွေလှုပ်ဆောင်နေပါဗျ။တရုတ်နိုင်ငံဟာ zero covid မဟာဗျူဟာနဲ့လှုပ်ဆောင်နေပေမဲ့ covid ကူးစက်မှုမြင့်တက်နေပါဗျ။ダイハツガရဲ့ action မင်းသား Bruce Willis တရုတ်ဆောင်လောကမှာအနားယူတော့မယ်ဆိုတဲ့သတင်းတွေထွက်ပေါ်လာပါလေ။ ပထမဆုံးတရင်တပုတ်အနေနဲ့ဒီကနေ့မနက်ပိုင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ KNLA PDF ဖူပောင်းတပ်ဖွဲ့တို့တိုက်ပွဲပြင်းထန်ခဲ့ပြီးအထူးအခိုက်ကြဆုံများရကနေစစ်ကောင်စီဘက်ကလေကြောင်းထိုးစစ်တုံးပြီးအင်အားဖြည့်တိုက်ခိုက်လာခဲ့ပါဗျ။လေကြောင်းတိုက်ခိုက်မှုဟာလေးကီကောမျိုးသည်ဝဲကလာဖုန်ကြီးဂျောင်းနဲ့တုတ်တန်အနီကိုတိုက်ခိုက်ခဲ့တာဖြစ်ပြီး PDF ဖူပောင်းတပ်ဖွဲ့ဝင်နှစ်ဦးကျဆုံခဲ့ပြီး၅ဦးဒဏ်ရာရရှိခဲ့ပါတယ်။တိုက်ပွဲကြောင့်လေးကီကောမျိုးသည်အတွင်ကနေအိမ်တစ်ချို့ပျက်စီးခဲ့ပါတယ်။ ယင်းဣဘလဆယ်ရက်နေ့မှာကြာရောက်တဲ့ရခိုင်တက်တော်အေအေရဲ့7နှစ်မြောက်တက်မွေးနေ့ကိုပြည်ရင်းမှာရှိတဲ့စစ်အာဏာရှင်တော်လှန်ရေးအစုအဖွဲ့တွေကတဝင်းလွှာအတိအပြီးပြုခဲ့ကြပါဗျ။ဒီတက်တော်နေ့အခမ်းအနားကိုရောရခိုင်ပြည်နယ်ထေတာအတိအပြီးမှာစစ်စီကကဖြစ်အောင်စီစဉ်သွားမယ်လို့လည်းပြီးခဲ့တဲ့ဣဘလ5ရက်သတင်းစာရှင်းလင်းပွဲမှာရခိုင်တက်တော်ပြောရေးဆိုခွင့်ရှိသူဦးခိုင်တုခခကပြောဆိုခဲ့ပါဗျ။ရန်ကုန်မြို့ရဲ့မြို့နယ်၃မြို့နယ်မှာစစ်အာဏာရှင်စနစ်တိုက်ဖြတ်ရေးလှုပ်ရှားမှုတွေလှုပ်ဆောင်ခဲ့ပါဗျ။ ဒီလှုပ်ရှားမှုတွေမှာဗကတများအဖွဲ့ချုပ်နဲ့မဟာမိတ်အဖွဲ့အစည်းတွေပူးပေါင်းပြီးရန်ကုန်တိုင်းတွင်းကတင်ငန်းကျုံမြို့နယ်၊မြောက်ကလာပါမြို့နယ်နဲ့တာမွေမြို့နယ်တွေမှာလှုပ်ဆောင်ခဲ့တယ်လို့သိရပါဗျ။တောင်နှံပြည်မှစုစည်းအားနဲ့စစ်တုံးစစ်အားတိုက်ဖြတ်ကြဆိုရဲစာသားတွေကင်ဆယ်ပြီးစစ်အာဏာရှင်စနစ်တိုက်ဖြတ်ရေးလှုပ်ရှားမှုတွေပြုလုပ်ခဲ့တာပါ။ တရုတ်နိုင်ငံတခါတတင်းတွေအနေနဲ့ကတော့တရုတ်နိုင်ငံဟာ0 covid မဟာပြူဟာနဲ့ covid ကတ်ရောဂါကိုတွုံးလှန်နေပြီမဲပြီးခဲ့တဲ့ဧပြီလ6ရက်ကလူဦးရေ2000ကျော်အထိ covid ကူးစက်ခံရပြီးနောက်ရှန်ဟိုင်းမြို့ကိုလော့ဒ်ဒေါင်းချထားလိုက်ရတယ်လို့ဘန်ကောက်ပို့သတင်းဌာနမှဖော်ပြထားပါရယ်အခုလိုကူးစက်မှုမြင့်တက်လာတာဟာတရုတ်နိုင်ငံကလှုပ်ဆောင်နေတဲ့0 covid မဟာပြူဟာအတွက်စိန်ခေါ်မှုတစ်ခုပဲဖြစ်ပါရယ် မကြခင်ကရှန်ဟိုင်းမြို့မှာ covid-19 ဆिဆေမှုတွေပြုလုပ်ခဲ့ပြီးခီးသွွာလာမှုကို match လာအထိကပ်သက်ခဲ့ပါတယ်။တိုင်းဟဲဇကာရဲ့ကြယ်ဝင်းအရှင်မင်းသား Bruce Willis ဟညရင်ညံသွေးကိုထိခိုက်စေတဲ့နာမကျန်းမှုကြောင့်သရုပ်ဆောင်လောကကအနားယူတော့မယ်လို့ပြီးခဲ့တဲ့ပုံထူးနေ့မှာပဲသူ့ရဲ့မိသားစုက Instagram မှာရေးသားခဲ့ပါတယ်။ ဝီလီဟာလူအများနဲ့ပြောဆိုဆက်ဆံနိုင်စွမ်းကိုနားလည်ရင်ခတ်ခဲ့တဲ့ FRC ရာယောဂါကိုခံစားနေရပြီးဘာသာစကားချုံရမှုဖြစ်လာတဲ့အတွက်အနာယူရတာဖြစ်တယ်လို့သူ့ရဲ့မိသားစုဝင်တူအူကရေးသားခဲ့တာပါ။သူဟာ1980ခုနှစ်မှာစကားလူတိများလာတဲ့မိသားစုဖြစ်ခဲ့ပြီးလက်ရှိအချိန်မှာတော့အသက်68နှစ်အရွယ်ရှိနေပြီဖြစ်ပါတယ်။ တလငကတင်ထဏားရဲ့နေ့စဉ်တင်ထင်းအစီအစဉ်တွေကိုတင်ဆက်ပေးနေကြတာပဲဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားများပရိသတ်အနေနဲ့အမျိုးမျိုးမှအမြဲဆုံးလොမြောက်နိုင်ကြပါသည်ရှင်